အများပြည်သူအသိပညာဖွံ့ဖြိုးတိုးတက်စေဖို့ရည်ရွယ်ချက်နဲ့မကွေးကျောင်းတိုက်ဆရာတော်ဥပမောက္ခဦးစီးဖွင့်လှစ်တဲ့မေတ္တာရှင်စာကြည့်တိုက်ဖွင့်ပွဲအခမ်းအနားကိုကိုမီးကိုနိုင်ပါဝင်88မျိုးသက်ကျောင်းသားကောင်းဆောင်တွေတက်ရောက်လာခဲ့ကြပါတယ်你那大鸡来配合，他有干过。没得。其实是小了，你帮我看嘛。大鸡来配合，看看哪个。我家里。你配合看哪嘛？将那高档国民股内的每位将那些了，你帮我看到个配置偏偏的比给他偏白的。ကျွန်တော်ဝါရီလ31ရက်နေ့ညနေ4နာရီခွဲမှာဖွင့်လှစ်ခဲ့တဲ့ဒီဖွင့်ပွဲအခမ်းအနားကိုရန်ကုန်တိုင်းဒဂုံမြို့တင်မြောက်ပိုင်းမြို့နယ်ကမကွေးပရိယတ္တိစာတင်တိုင်းမှာကျင်းပပြုလုပ်ခဲ့တာပါဒီဖွင့်လှစ်လိုက်တဲ့စာကြည့်တိုင်းဖွင့်ပွဲကိုလည်းဒေသခံပြည်သူ150လောက်တက်ရောက်လာခဲ့ကြတယ်လို့သိရပါတယ်ဒီမေတ္တာရှင်စာကြည့်တဲ့အတွက်ကိုလည်းကျောင်းသားကောင်းဆောင်ကိုမင်းကိုနိုင်တဲ့88မျိုးသက်ကျောင်းသားကောင်းဆောင်တွေစုပေါင်းပြီးအလှူငွေချက်3သိန်းကိုလည်းတပါးတည်းလှူဒန်းသွားခဲ့ကြပါတယ်။ကျောင်းသားကောင်းဆောင်ထဲအလှူငွေချက်3သိန်းကိုလှူဒန်းပါတယ်နော်။အဲဒီမေတ္တာရှင်စာကြည့်တဲ့ဖွင့်ပွဲဆရာတစ်ဆက်တည်းမှာလည်းစာကြည့်တိုက်ဖွင့်ပွဲအထိမ်းအမှတ်နေတဲ့ဆရာမောင်တာချိုနဲ့ဆရာမောင်စိန်ဝင်းပတိကုန်းတို့ရဲ့စာပေဟောပြောပွဲကိုလည်းညပိုင်းမှာပြုလုပ်သွားခဲ့တယ်လို့သိရပါတယ်ခင်ဗျာရေးတာပါသွားမယ်နော်ဟုတ်ကဲ့ကိုချင်းနဲ့ကားစီလာနေပါလေအဲ့ဒါကျွန်တော်တို့ကားပါလေ